ကဲလိုက်သွားတာပုပ္ပမကု၃လရိုက်မပေါ်လေကြားရပဲအဲဇလန်တွဲပေါ့အဲ့ဒါကု၃ရက်နေကတို့ဒီရက်နေ့ထွက်သွားကြတယ်၄ရက်နေ့နာပြီ၅ရက်နေ့စရိုက်တယ်စရိုက်တဲ့နေ့မှာပဲအဲ့ဒီပေါ်ရိုက်တာပုပ္ပမောက်မို့ပုပ္ပဟိုဘက်ကဆံငါးမိုင်မင်းနဲ့ဆက်လို့ဝေးမဲ့အဲ့ဒီဟိုရင်းပေါ့ဘာလဲလေရားဆိုတာအဲ့မှာနေပူတာနေပူရနေပူရဲမှာကြဲလိုက်ပြီးတော့ညနေပြန်လာတော့ခေါင်းထဲမှာဝီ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 နဲ့ဖြစ်ပြီးတော့အဲ့ခေါင်းကြီးကအပူတန်းခန်းနေအဲ့ဒါကြောက်တော့အဲရကောင်ကရှိတယ်အဲရကောင်ကလည်းဝင်ပြီးတော့ဟုတ်ကုနေတော့လေမအီးဘူးပူးနေတာတော့ဆုတ်ကြည့်ဟိုခန်းအကူခန်းနေသွားမရှိတာပါဆရာဝန်ကတော့ကောင်းပါလေတဲ့ဒါပေမဲ့အာနေအားလို့ဆိုကိုကအာနေတာပေါ့နော်သူကြီးဆိုအဲနွန်းသွားတာပေါ့နေပူတန်းနဲ့လေကုသိုလ်ပဲလို့ရမှာဟိုနေပူတဲ့တေဘူးတေဘူးအချိန်ကနှီးသွားပြီလေနေခဲ့တဲ့အချိန်ကအများသွားပြီအဲတော့ဘယ်နေ့ဘဝနေကိုချုပ်ပြန်မသိဘူးပေါ့မသိခင်မှာတန်တဲ့သမျကုသိုလ်များများရအောင်လို့ကုသိုလ်တွေလုပ်ရင်ဒီလိုပဲအချိန်တွေကိုကြိုးစားကုန်ဆုံးရမှာပေါ့လေအဲ့ဒါပါပဲကျမ်းမာရေးနဲ့ပတ်သက်ဘူးဒီနေ့ပဲမူဒီဖေဖို့ကနေပြန်တင်လိုက်ပါလေမနာရအောင်ဖုန်းတွေတောက်လျှောက်ဝင်ပြီးမေးကြတယ်นี่กองนั้นนี่กองนั้นเออตัดตาบาเรชิกุตาเลียชื่อบาเรยางกงเปลี่ยนยောက်บาบีปุบ้ามาไม่หุบตัวบาโหมาတော့ชั่วผิดตัวได้ตัวบ่เนาะเนเนโหมาลงก็တော့ไม่ท้าနိုင်หรอกอ๋อเนเนกองนี่บาดิปูทุบพี่แล้วไอ้สุผิดตัวได้ดิเออชื่อมาหมองกินอ่ะแลผิดท่าတော့ซวยย่าล่ะบ่เนาะตลอดซวยจี้จ้าလုံးဖို့ကင်ပြရလေရေကွင်းကပြန်တော့ဘဘတော့လေရင်ကွင်းရောက်နေပြီသူတို့ပြန်လာတဲ့အချိန်မှာအကုန်လုံးကဘဘနေတဲ့အဆောင်ကိုလာပြီးစိုးရီတကြီးနဲ့မေးကြမြန်းကြတယ်အဲ့တော့ဖုန်းနေတဲ့မေးတဲ့လူတွေရောအားလုံးကိုကျေးဇူးတင်ပါတယ်နော်အားလုံးစိုးရီစိတ်နဲ့မေတ္တာထားကြတာကိုအတိအမှန်လည်းပြုပါတယ်ကျေးဇူးလည်းတင်ပါတယ်